တရုတ်နိုင်ငံအနေနဲ့ဘယ်နိုင်ငံနဲ့မှလက်နက်ကိုင်ပဋိပက္ခကိုစတင်မှာမဟုတ်ကြောင်းတရုတ်သမ္မတရှီကျင်းဖင်ကနိုဗ ెంబ ာလ15ရက်ဗိုဒူနေကအမေရိကန်သမ္မတဂျိုးဘိုင်ဒန်နဲ့တွေ့ဆုံမှုအပြီးပြောကြားလိုက်ပါတယ်။တရုတ်ကဩစာလွှမ်းမိုးဖို့ကြိုးစားတာမျိုးမရှိပါဘူး။နောက်ပြီးဘယ်နိုင်ငံနဲ့မှစစ်အေးတိုက်ပွဲရောလက်နက်ကိုင်ပဋိပက္ခကိုပါဖန်တီးမှာမဟုတ်ဘူးလို့ဆန်ဖရန်စစ္စကိုမှာထိတ်တန့်စီးပွားရေးလုပ်ငန်းရှင်တွေနဲ့ညစာစားပွဲအတွင်းပြောကြားခဲ့ပါတယ်။ကမ္ဘာဒုတိယအကြီးဆုံးစီးပွားရေးနိုင်ငံဖြစ်တဲ့တရုတ်နိုင်ငံဟာအမေရိကန်ကြီးစိုးထားတဲ့ကမ္ဘာလုံးဆိုင်ရာအစီအမံတွေကနေအကျိုးမြတ်တွေရရှိခဲ့ပြီးနှစ်နိုင်ငံကြားဆက်ဆံရေးကောင်းမွန်ဖို့ဟာနှစ်ဖက်စလုံးအတွက်အရေးကြီးတယ်လို့သူကဆက်လက်ပြောကြားခဲ့ပါတယ်။တရုတ်အမေရိကန်ဆက်ဆံရေးတကားကြီးကိုဒီတခါပြန်မပိတ်စရန်ဖွင့်လှစ်လိုက်တာလို့ယုံကြည်ကြောင်းရှီကျင်းဖင်ကဆိုပါတယ်။ဘိုင်ဒန်နဲ့ရှီကျင်းဖင်တို့ဟာမကြသေးမီနှစ်များအတွင်းရုန်းကန်နေရတဲ့ဆက်ဆံရေးကိုပြန်လည်ချောမွေ့စေဖို့နဲ့နှစ်ဦးနှစ်ဖက်ကြားတိုက်ရိုက်ဆက်သွယ်မှုအားကောင်းလာစေရေးအတွက်ကယ်လီဖိုးနီးယားမှာတွေ့ဆုံမှုအတွင်းသဘောတူညီခဲ့ပါတယ်။တရုတ်အနေနဲ့ဝါရှင်တန်နဲ့ဆက်ဆံရေးကိုဆက်လက်တိုးတက်စေလိုပြီးမိမိတို့နိုင်ငံဟာဘယ်သူနဲ့မှထိတ်တဲရင်ဆိုင်ဖို့မကြိုးပမ်းကြောင်းအရှင်အမေရိကန်တွေကိုအာမခံပြောကြားခဲ့ပါတယ်။